အားလုံးမင်္ဂလာပါ Green Hacker C# Online Training Course ကနေပြီးတော့ကြိုဆိုပါရစေဒီနေ့သင်ခန်းစာမှာတော့ C# ကိုအသုံးပြုပြီးတော့ software တစ်ခုရဲ့ area ကိုရှာတဲ့ program လေးကိုရေးမှာဖြစ်ပါတယ်ဒီ program လေးကအင်မတန်အခြေခံကျပါတယ်ဒါပေမဲ့ကျွန်တော်တို့အနေနဲ့အလွယ်ကူဆုံးဖြစ်အောင်သင်ကြားပေးထားတာဖြစ်ပါတယ်အဲ့တော့ Visual Studio ကိုဖွင့်ပါမယ်ကျွန်တော်တို့ project အသစ်တစ်ခုကိုဖန်တီးမှာဖြစ်ပါတယ် new project ဆိုပြီးတော့ဖန်တီးမှာဖြစ်ပါတယ်ဒါကျွန်တော်တို့ programming က C# ကိုရွေးပါမယ် C# ထဲမှာမှကျွန်တော်တို့ Windows ဆိုတဲ့ထဲကနေပြီးတော့ Windows Phone Application ကိုရွေးမှာဖြစ်ပါတယ်။ဒါ Windows Phone Application မှာမှကျွန်တော်တို့အနေနဲ့ဘာကိုရေးမလဲဆိုတော့2016 6လပိုင်း17ရက်01 CS ကျွန်တော်တို့ area of cycle area ပေါ့နော်ကျွန်တော် area ဆိုပြီးတော့ save လုပ်လိုက်ပါမယ်အဲ့တော့ program စချင်းမှာ font တစ်ခုကို create လုပ်ပြီးသားဖြစ်နေတာကိုတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့လောဆယ်ဒီဘက်မှာ2ဘာပြောင်းနေပါတယ်ဒါကျွန်တော်တို့2ဘာကိုပြန်ရှာကြည့်အောင် view တွေကနေပြီးတော့2 box ကို control x နဲ့ဒါမှမဟုတ်လို့ရှိရင်ကျွန်တော်တို့ဒီနည်းနဲ့ပြန်ခေါ်လို့ရပါတယ်ပထမဆုံးကျွန်တော်တို့က area of cycle ကိုမတွက်ခင်မှာ program ရေးခင်မှာကျွန်တော်တို့အပြင်မှာရေးတဲ့နည်းကိုသိဖို့တော့အဲ့တော့ကျွန်တော်တို့အကြမ်းဖြင့်ဒီမှာချကြည့်ပါမယ်စက်ဝိုင်းတစ်ခုရဲ့ area ဆိုတာ pi r square ဖြစ်ပါတယ် pi r square ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ programming မှာဆိုလို့ရှိရင် a assign pi ဆိုတော့ကျွန်တော်တန်ဖိုးထည့်လိုက်ပါမယ် 3.1415 အမြောက်ဆိုတော့ star ပါ r square ဆိုတော့ကျွန်တော် r ကိုနှစ်ခါမြောက်ပေးလိုက်ပါမယ်အဲ့တော့အဆုံးမှာ semicolon ထည့်ပေးလိုက်လို့ရှိရင်ဒါ equation ရလာမှာဖြစ်ပါတယ်အဲ့တော့အဲ့ဒီ equation ကိုဖြည့်ရှင်းဖို့အတွက်ဆိုကျွန်တော်တို့ဘာလုပ်လဲဆိုတော့ပထမဆုံး equation ရဲ့ညာဘက်ချမ်းတွေက value တွေအကုန်လုံးကိုသိဖို့လိုပါတယ် equation ရဲ့ညာဘက်ချမ်းမှာရှိတဲ့ value တွေဒီမှာဆိုရင် r တန်ဖိုးကိုကျွန်တော်တို့ user စီကနေပြီးတော့တောင်းပေးတာဖြစ်စေကိုယ်တိုင် assign လုပ်ပေးတာဖြစ်စေပေးရမှာဖြစ်ပါတယ် r တန်ဖိုးသိလို့ရှိရင်ဒီတန်ဖိုးတွေပျောက်လိုက်ပြီးတော့ a တန်ဖိုးဆိုတာထွက်လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့မှာ problem တွေဖြစ်လာပါပြီ user စီကနေပြီးတော့ကျွန်တော်တို့ data တွေဘယ်လိုတောင်းမလဲuser input user စီကကျွန်တော်တို့ program တွေဘယ်လိုတောင်းမလဲအဲ့တောင်းလိုက်တဲ့ user စီကရတဲ့ data ကိုကျွန်တော်တို့လိုချင်တဲ့ data type ဖြစ်အောင်ဘယ်လိုပြောင်းမလဲနောက်တစ်ခုကကျွန်တော်တို့ဗာလဲဆိုတော့တွက်လို့ချက်လို့ရလာတဲ့ data တွေကဏ္ဍတွေကို user ကိုသိအောင်ဘယ်လိုပြန်ပြီးတော့ပြောပြပေးမလဲအဲ့တော့ဒီအပိုင်း၃ပိုင်းကိုကျွန်တော်တို့ကဒီသင်ခန်းစာမှာသင်ကြားပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က user စီကနေပြီးတော့ r တန်ဖိုးတောင်းရပါမယ်အဖြစ်အနေနဲ့ a တန်ဖိုးထုတ်ပေးရပါမယ်အဲ့တော့ user interface စောက်တဲ့ချိန်မှာ r တန်ဖိုးစောက်ဖို့အတွက် r တန်ဖိုးကိုယူမဲ့နေရာတစ်ခုလိုသလို a တန်ဖိုးကိုအဖြစ်ပြန်ထုတ်ပေးမဲ့နေရာလည်းလိုပါတယ်ပြီးရင်ဒီ program ကြီးကိုအမိန့်ပေးခိုင်းစေမဲ့နေရာလည်းလိုပါတယ်အဲ့တော့ user interface ကအကြမ်းဖျင်းအပြင်ဘယ်လိုစောက်လို့ရှိလဲဆိုတော့ကျွန်တော်တို့ user input အတွက်ကို text box တွေသုံးပြီးတော့ကျွန်တော်တို့တိစောက်ယူပါတယ်အဲ့တော့ကိုလိုချင်တဲ့အရွယ်အစားကို drag and drop လုပ်ပြီးဆွဲလို့ရပါတယ်ဒီနှစ်ခုအရွယ်အစားတူစေချင်တယ်ဆိုရင်ဆန်ထားခြင်းတဲ့အရွယ်အစားရှိတဲ့ object ကိုအရင် select လုပ်ကျန်တဲ့ဟာကို control click ခောက်ပြီးတော့ format ကနေပြီးတော့ကျွန်တော် same size ဖြစ်အောင်လုပ်လို့ရပါတယ်ပြီးရင် format ကနေပဲဒီနှစ်ခုကို alignment ညှိလို့ရပါတယ်သူတို့ရဲ့ဒီ spacing တွေကိုကျွန်တော်တို့ညှိလို့ရပါတယ်ဒါတော့ဆိုရင်အဆင်ပြေတော့ပါအော်ဒီနေရာမှာ r တန်ဖိုးကိုတောင်းမယ်ဒီနေရာမှာ a တန်ဖိုးကိုပြန်ပြီးတော့ထုတ်ပေးမယ်လို့ကျွန်တော်တို့ရထားပါတယ်ဒါပေမဲ့ဒီဟာ r တို့ဒါ a တို့ဆိုတာသိအောင် user ကိုကျွန်တော်တို့ပြောပြဖို့လိုပါတယ်အဲ့လိုပြောပြဖို့အတွက်ဆိုရင် label လေးတွေအညွှန်းထိုးပေးဖို့လိုပါတယ်အဲ့တော့ label လေးကို center align ကြအောင်ဆိုလို့ရှိရင်ဒီလိုမြင်းလေးပေါ်လာတဲ့အထိကျွန်တော်တို့ဆွဲပေးဖို့လိုပါမယ်နောက်ထပ် label တစ်ခုထပ်ပြီးတော့ဆွဲပါမယ်ဒီ label မှာလည်းကျွန်တော်တို့စောနာတိုင်းပဲအဲ့တော့ကျွန်တော်တို့ဒါလေးကိုဒီဘက်နည်းနည်းရွှေ့လိုက်ပါမယ်ကျွန်တော်တို့ interface design ကိုနည်းနည်းကြည့်ကောင်းပြုပြင်နေတာဖြစ်ပါတယ်အဲ့တော့
အတွက်ချက်တွေပဲချိန်မှာစမလဲဒီ button လေးကျွန်တော်တို့ click ခောက်တဲ့ချိန်မှာစပါမယ်အဲ့တော့ button လေးတစ်ခုကျွန်တော်တို့ထည့်ပေးလိုက်ပါမယ်ဟောဒါအကျမ်းဖြင့်ဒါတွက်ချက်တဲ့ပုံစံပါပဲ button ကိုဒီဘက်ထိမဆွဲခြင်းနဲ့ဒီမှာဒီကောင်လေးနဲ့ညှိပြီးတော့ထားလို့ရပါတယ် font ကမလိုအပ်ဘဲနဲ့ကြီးနေတဲ့အတွက်ကြောင့်ကျွန်တော်တို့ resize လုပ်ပြီးတော့ချုပ်လိုက်ပါမယ်အဲ့တော့ programming ရဲ့ rule မှာကျွန်တော်တို့ဒီမှာတစ်ခုဘာပြောင်းနေစီလဲဆိုတော့ property တွေပြောင်းနေပါသေးတယ်ပြော property window ပြောင်းနေတဲ့အတွက်ကြောင့်ကျွန်တော်ဒီကနေပြီးတော့ property window ကိုရှာပေးရပါမယ်ဒီမှာ property manager ဆိုproperty manager ဟုတ်ဘူး property window ဒီမှာ property window ဖြစ်ပါတယ်အဲ့တော့ကျွန်တော်ပထမဆုံးဘာလုပ်ရမလဲဆိုတော့ font ပါဝင် object တွေအကုန်လုံးကို program ထဲမှာထည့်ပြီးတော့ခေါ်သုံးဖို့အဆင်ပြေမဲ့နာမည်ပြင်ပေးရပါမယ်အဲ့တော့အဲ့ဒီနာမည်တွေကအဓိပ္ပာယ်ရှိတဲ့နာမည်တွေဖြစ်ဖို့လိုပါတယ်ဒါမှလည်းမှတ်မိလွယ်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ font ကနေစပြီးတော့ပေးပါမယ် font မှာတော့ကျွန်တော် property ကမပေးဘဲနဲ့ rename လုပ်တဲ့နည်းနဲ့ပေးပါမယ်တခါလေး rename လုပ်လိုက်ပါမယ် font ကို FIM လို့အတူကောက်ပေးပါမယ် area ဒါတော့ကျွန်တော်တို့အလွယ်ပေးလိုက်တာဖြစ်ပါတယ်အဲ့တော့သူ့ပြင်ပေးလိုက်ပြီဆိုရင်ကျွန်တော်ဒီ name တွေပါအလိုလိုပြင်ပြီးသားဖြစ်သွားပါမယ်အခုနေကျွန်တော်တို့ font ကိုထောက်ကြည့်လိုက်လို့ရှိရင် name ကို FI area လို့ပေးပြီးသားဖြစ်နေပါမယ်သူ့ပေါ်မှာပေါ်မဲ့စာသားကိုကျွန်တော်မကြိုက်ပါဘူး area တော့မှာဖြစ်တဲ့အတွက်ကြောင့်အဲ့ဒီအကြောင်းကိုကျွန်တော်ကရေးချင်တယ်ဒီနေရာမှာပြင်ရေးပါမယ်ကျွန်တော်အခုလိုနာမည်ပြောင်းပေးလိုက်ပါမယ်ပြီးသွားလို့ရှိရင်ဒီ label တွေကကျွန်တော် label ဖြစ်တဲ့အတွက်ကြောင့်အတူကောက် LBL ကိုသုံးပြီးတော့ရေးပါမယ်ပြီးတဲ့အချိန်မှာသူ့မှာပုံမဲ့စာသားက radius တန်ဖိုးဖြစ်တဲ့အတွက်ကြောင့် radius ဖြစ်ပါမယ်ဖြစ်နိုင်ရင်တော့ unit လေးပါထည့်ပေးလိုက်ပါကျွန်တော် millimeter ဆို millimeter ပေါ့နော်အဲ့တော့ဒါ radius ဆိုလို့ရှိရင်ဒီမှာထွက်လာမဲ့ကောင်က area ဖြစ်ပါတယ်တော့ millimeter နဲ့တွက်ထားရင် square က millimeter ထွက်လာမှာဖြစ်ပါတယ်ကျွန်တော်တို့နာမည်နေရာမှာတော့ LBL ARE area လို့နာမည်ပေးလိုက်ပါမယ်အဲ့တော့အဲ့နာမည်တွေတော့တိတ်အရေးမကြီးပါဘူးဒါတွေကတိတ်ပြီးလောလောဆယ်သုံးစရာတိတ်မရှိသေးပါဘူးဒါပေမဲ့ဒီ text box တွေကတော့ input human box ကတော့အရေးကြီးပါတယ် text box ကိုအတူကောက် TXT လို့သုံးပါတယ်သူ့နာမည်က area ပါradius ပါ radius ကို input human ကောင်းပါဒီ box မှာကြတော့ကျွန်တော်တို့က txt ARE area နာမည်ပေးလိုက်ပါမယ်ဒီ button လေးကိုတော့ကျွန်တော်တို့က bdn တွက်မဲ့ချက်မဲ့ button လေးဖြစ်ပါတယ်အဲ့တော့ဒီမှာစာသားကဒါမျိုးလေးရေးပေးလိုက်ပါဒါတော့ကိုကြိုက်တယ်လို့ရေးလို့ရပါတယ်user interface design ကိုကျွန်တော်စောက်ပြီးသွားပါပြီအခုနေ run ကြည့်မယ်ဆိုလို့ရှိရင်ကျွန်တော်လိုချင်တဲ့ပုံစံတိုင်း interface လေးရလာမှာဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့တွက်ဖို့ဆိုလို့ရှိရင်ဒီတွေကတန်ဖိုးဖတ်ရမယ်ဒီ button click ခောက်တဲ့ချိန်မှာဒီတွေကတန်ဖိုးကိုယူဖတ်မယ်ယူဖတ်ပြီးတော့ဒီနေရာမှာအဖြေလာထုတ်ပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က button လေးကို click ခောက်တဲ့အချိန်မှာအလုပ်လုပ်မှာဖြစ်တဲ့အတွက်ကြောင့် program ဘယ်နှသွားကြည့်ရမလဲဆိုတော့ဒီ button လေး click ခောက်တဲ့ event မှာသွားကြည့်ရပါမယ်button လေး click ခောက်တဲ့ event ဆိုတာဘာလဲသိချင်လို့ရှိရင် button ကိုရွေးပါဒီဘက်က event တွေကိုရွေးလိုက်လို့ရှိရင်ဒီမှာ alphabetical နဲ့ဆင်းနေတဲ့မှာ click ဆိုတာတွေ့ပါလိမ့်မယ်ဒီမှာ event တွေအများကြီးရှိပါတယ်အဲ့ဒီကကျွန်တော်တို့အသုံးအများဆုံးက click ဖြစ်ပါတယ်အဲ့ဆိုကျွန်တော်တို့ program ရေးမဲ့နေရာကိုတန်းရောက်သွားပါပြီအခုနေကျွန်တော်တို့လုပ်အောင်မှာကအဆင့်3ဆင့်ဖြစ်ပါတယ်ပထမအဆင့်က user စီက input ကိုယူမယ်ယူပြီးရင်ကိုလိုချင်တဲ့တန်ဖိုးဖြစ်အောင်ပြောင်းမယ် radius တန်ဖိုးကိန်းဂဏန်းဖြစ်အောင်ပြောင်းမယ်ပြောင်းပြီးတော့ကျွန်တော်တို့တွက်ချက်မယ်ပြီးသွားလို့ရှိရင်ကျွန်တော်တို့ထွက်လာတဲ့အဖြေကိုကျွန်တော်တို့ user ကိုပြလို့ရတဲ့ format ပြောင်းပြီးတော့ monitor မှာပြန်ထုတ်ပေးမှာဖြစ်ပါတယ်အဲ့တော့ပထမဆုံး user စီက input ကိုတောင်းမယ်ဆိုလို့ရှိရင်အဲ့ဒီတောင်းမဲ့ကျွန်တော်တို့တန်ဖိုးတွေကိုထည့်ဖို့အတွက်နေရာလေးတွေဖန်တီးပေးရပါတယ်အဲ့ဒီနေရာ look လေးတွေကိုကျွန်တော်တို့က variable လို့ခေါ်ပါတယ်
အဲ့တော့ very အကြောင်း data type တွေအကြောင်းကိုနောက်အခန်းတစ်ခုမှာအသေးသေးထပ်ပြီးတော့ရှင်းပြပါအောင်မယ်အခုလောဆိုတော့အသုံးများတဲ့ data လေးအကြောင်းကိုအကြံဖြင့်ပြောပြပါမယ်ကျွန်တော်အတွက်ချက်တွေလုပ်တဲ့အချိန်မှာကိန်းဂဏန်းကြီးကြီးမားမားတွေကင်တွယ်နိုင်မှုအတွက်ဆိုရင် DOU BLE double ဆိုတဲ့ data type ကိုသုံးလို့ရပါတယ် double ကတော့ကျွန်တော် data type သင်တဲ့အချိန်မှာအသေးသေးပြောပြပါမယ်လောလောဆယ်မှတ်ထားဖို့ကတော့အပေါင်းတို့အမြောက်စားလို့ထွက်လာတဲ့အပိုင်းကိန်းတွေ point တွေ10 to the power တွေအကုန်လုံးကိုဖြည့်ရှင်းပေးနိုင်တဲ့ data type တစ်ခုဖြစ်ပါတယ်ခဏန်းတွေလည်းအများကြီးထည့်လို့ရပါတယ်เนาะလောလောဆယ်ကျွန်တော်တို့ကဒီမှာနာမည်လေးက R လို့ကျွန်တော်ပေးလိုက်ပါမယ်အဲ့လို R လို့ပေးလိုက်ခြင်းအပြင်ကျွန်တော်တို့က radius တန်ဖိုးကိုရမလာသေးပါဘူး radius တန်ဖိုးက user စီကနေပြီးတော့ကျွန်တော်တို့ယူပေးမှရမှာဖြစ်ပါတယ်နောက်တစ်ခုကထွက်လာမယ့်အဖြေသိမ်းဖို့နေရသူ့လည်း double A ဆိုပြီးတော့ကျွန်တော်တို့ပေးလိုက်ပါမယ်အဲ့ကျွန်တော်တို့မှာထည့်တဲ့နေရာနှစ်ခုတော့ရှိနေပြီဒါပေမဲ့အထက်မှာထည့်စရာ data လေးမရှိသေးဘူးအဲ့တော့ကျွန်တော်တို့က R တန်ဖိုးကိုဘယ်ကနေယူပေးမလဲ R တန်ဖိုးကိုကျွန်တော်တို့ရနိုင်တဲ့နေရာကတော့သူထည့်မယ် TSD radius ဆိုတဲ့နေရာကနေပြီးတော့ရမှာဖြစ်ပါတယ်အဲ့ TSD radius ဆို object ကြီးဖြစ်တယ်အဲ့ဒီကို user ထည့်ပေးလိုက်တဲ့ property က test property ဖြစ်တယ်အဲ့ဒီ property ကိုကျွန်တော်တို့က to string ဆိုပြီးတော့ string ပြောင်းပြီးတော့ပို့ပေးရပါတယ်အဲ့တော့ကျွန်တော်တို့ပို့ပေးလိုက်တာ string ဆိုတာအခရာတွေကိုတန်းစီပြီးရေးထားတဲ့ဟာ1 2 3ဆိုတာ user ထည့်ပေးလိုက်တာ1 2 3ဆိုတာကိန်းဂဏန်းမဟုတ်သေးပါဘူးဒီ object ကနေစာရီရိုက်ထည့်တဲ့ object ကနေယူတာဖြစ်တဲ့အတွက်ကြောင့်စာသားတွေပဲရလာတာပါရလာတဲ့စာသားတွေကိုကျွန်တော်တို့ကဘာပြောင်းပေးဖို့လိုလဲဆိုတော့တွက်လို့ချက်လို့ရတဲ့ double data type ဖြစ်အောင်ပြောင်းပေးရပါမယ်အဲ့လိုပြောင်းပေးဖို့အတွက်ဆိုရင်အဲ့ဒီခုနကဒီ string ကိုဝင်းစာခွေးပိတ်တွေထည့်ပြီးတော့ function တစ်ခုနဲ့ပြောင်းပြရပါမယ်ကျွန်တော်တို့ဥမာ sin ရှာသလိုမျိုးပေါ့နော် sin တို့ cos တို့ရှာတဲ့အခါမှာ sin တွေ cos တွေခွင်းထဲမှာကိုရှာခြင်းတဲ့တန်ဖိုးထည့်ပေးလိုက်သလိုပဲကျွန်တော်တို့က data type ပြောင်းဖို့အတွက်ဆိုရင် double.pass ဆိုတဲ့ကောင်ကိုသုံးပေးလိုက်လို့ရှိရင်ဒီခွင်းထဲက string ပုံစံပေါက်နေတဲ့ခဏန်းတွေကတန်ဖိုးအနေနဲ့ R ထဲကိုဝင်သွားမှာဖြစ်ပါတယ်နော်နောက်ပိုင်းကျရင်ဒါလေးတွေတဖြည်းဖြည်းရှင်းလာပါလိမ့်မယ် R တန်ဖိုးရပြီဆို equation ချတွက်လို့ရပါပြီ A = 3.14 into R into R ဆိုပြီးတော့တွက်လို့ရပါပြီဒါဆို A ထဲကိုအဖြေတွေဝင်လာပါပြီဝင်လာတဲ့အဖြေတွေကိုကျွန်တော်တို့ကပြန်ပြီးတော့ပြပေးရပါမယ်ဘယ်နေရာမှာပြပေးရမလဲဆိုတော့ TSD area. ဒီစာသားဆိုတဲ့ property နေရာမှာပြပေးရပါမယ်ပြပေးဖို့အတွက် A ကိုကျွန်တော်တို့ကဒီတိုင်းတန်းပြပေးလို့မရပါဘူး A ကစာသားတွေမဟုတ်ပါဘူး string မဟုတ်ပါဘူးဒါကြောင့် A ကိုကျွန်တော်တို့က string ဖြစ်အောင်ပြောင်းပေးဖို့အတွက်အနောက်က full stop ခံလိုက်ပြီးတော့ to string ဆိုပြီးတော့ပြောင်းပေးရပါမယ်အဲ့တော့ဒါလေးတွေကအရန်လွယ်ပါတယ်စသချင်းတွေ့ခါစားမှာနည်းနည်းစိမ့်နေကောင်းစိမ့်နေမှာဖြစ်ပေမဲ့နောက်ပိုင်းကျရင်သဘောပေါက်လာမှာဖြစ်ပါတယ်အဲ့တော့ equation တွေ problem solving တွေအများကြီးလုပ်ပြီးတဲ့အချိန်မှာဒါတွေကအလွတ်ကိုရသွားမှာဖြစ်ပါတယ်data type တွေအများကြီးရှိပါတယ် user စီကနေပြီးတော့ integer တို့ double တို့ string တို့ဒါတွေယူလို့ရပါတယ်ဒါပေမဲ့အတွက်ချက်အတွက်ဆိုရင်တော့ကျွန်တော်တို့ကဒီ data type ကိုသုံးများပါတယ်သူဘယ်လောက်ကြီးကြီးမားမားထည့်ပေးလဲကျွန်တော်တို့ကယူဖတ်လို့ရတဲ့အတွက်ကြောင့်ဖြစ်ပါတယ်အဲ့တော့ဒီ program လေးကိုကျွန်တော် run ကြည့်ပါမယ်အဲ့တော့တန်ဖိုးတစ်ခုခုထည့်လိုက်ပါမယ် full stop အဲ့တော့တန်ဖိုးထွက်လာတာကိုတွေ့ရပါလိမ့်မယ်ကျွန်တော်တန်ဖိုးပြောင်းမယ် 12.5 နော်သူတန်ဖိုးတွေပြောင်းလဲပြီးထွက်လာတာကိုတွေ့ရပါလိမ့်မယ်ဒါကျွန်တော် area cycle ရေးတဲ့ program လေးပါအဲ့တော့တကယ်ကျွန်တော်တို့ very နာမည်ပေးတဲ့အချိန်မှာကျွန်တော်တို့ R တို့ A တို့ပေးတာနောက်ကြရင်ဖတ်လို့အဆင်မပြေပါဘူးအဲ့တော့ကျွန်တော်ဘာလို့ပေးဖို့လိုလဲဆိုတော့အဲ့ဒီ R တို့ A တို့နာမည်ပြည့်စုံပေးဖို့လိုပါတယ် R ဆိုရင် radius အဲ့တော့အဲ့ radius ရဲ့ data type ကိုတခါတည်းတန်းသိအောင်လို့ရှေ့က D လေးကျွန်တော်ထည့်ပေးလိုက်ပါမယ်ဒါမှ D ဆိုတော့ဒီကောင် double man တန်းသိမှာဖြစ်ပါတယ်သူ့ကိုကျွန်တော်တို့ကဒီ radius လို့ပြောင်းလိုက်ကျန်တဲ့ R တွေအကုန်လုံးလည်းလိုက်ပြောင်းပေးဖို့လိုပါတယ်ထိုနည်းတူစွာပဲကျွန်တော်တို့က A ကိုလည်း data type D area လို့အပြည့်စုံရေးပေးသင့်ပါတယ်ကျွန်တော် A ဒီနေရာမှာလိုက်ပြီးတော့အစားထိုးပါမယ်အဲ့တော့ဒီမှာ
နေရာမှာဒီကောင်တစ်ခုကြံနေပါသေးတယ်ဒါဆိုရင် program လေးကတော်တော်စနစ်ကျသွားပါပြီဒီတဲ့ပို့ပြီးတော့ရှင်းလင်းချက်လေးတွေထည့်ဖို့လိုတဲ့အခါမှာကျွန်တော်တို့ဘာလုပ်ရလဲဆိုတော့ double slash ကိုသုံးပြီးတော့ကျွန်တော်တို့တိတ်မှတ်ထားခြင်းတဲ့အကြောင်းအရာလေးတွေကိုရေးပြီးလို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီမှာမီလီမီတာဒါမှမဟုတ်ကျွန်တော်တို့အပြည့်စုံရေးပြီးဖို့ရှင်းလင်းချက်တွေထည့်ပေးဖို့လိုတဲ့နေရာတွေမှာသုံးလို့ရပါတယ်ဒါကျွန်တော်တို့အကြမ်းမြင်တိတ်မှတ်ထားတဲ့ check လေးတွေကို double slash ခံပြီးရေးမယ်ဆိုလို့ရှိရင်သူ့ကိုမရှင်းကုတ်ပြောင်းတဲ့ချိန်မှာခြံထားခဲ့မှာဖြစ်ပါတယ် programmer တွေတယောက်နဲ့တယောက်ကြည့်ဖို့အတွက်ကတော့အသုံးဝင်ပါတယ်အဲ့တော့ဒီနေ့သင်ခန်းစာလေးကတော့ဒီလောက်ပါပဲ